အားလုံးပဲမင်္ဂလာပါခင်ဗျာเนาะဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဆက်ဆက်မောဆိုတဲ့ကုမ္ပဏီမှာမမဝင်ပြီးတဲ့ဒူတိုင်းပေါ့เนาะတည်တည်နဲ့ကျွန်တော်တို့မလေးရှားဝင်ဝင်ပလန်အကြောင်းကိုကျွန်တော်ကနေပြီးတော့မျှဝေပြီးမှဖြစ်ပါတယ်ခင်ဗျာเนาะဟုတ်ကဲ့ပါเนาะကျွန်တော်ဒီနေ့မှာဆိုလို့ရှိရင်ဘာတွေပါလဲဆိုတော့ကိုကျွန်တော်ပြောပြပေးမယ်ခင်ဗျာเนาะဝင်ဝင်ရဘယ်လိုမျိုးရတာလဲเนาะကျွန်တော်တို့ဘယ်လိုမျိုးဝင်ဝင်ရအောင်လုပ်ဆောင်ရမလဲပေါ့เนาะအဲ့လိုမျိုးချက်လက်လေးတွေကိုကျွန်တော်ကနေပြီးတော့မမဝင်ပြီးတဲ့ဒူတိုင်းကိုကျွန်တော်ကတည်တည်နဲ့အချက်လေးတွေကိုမျှဝေပြီးမှဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အစီအစဉ်လေးစလာကြအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဆက်စပ်မောမှာကျွန်တော်တို့ဟလာမလေးရှားမှာမမဝင်ပြီးတဲ့ဒူတိုင်းပေါ့เนาะကျွန်တော်လုံဆောင်ရမယ့်အချက်ဆိုရင်အချက်3ချက်လေးပဲကျွန်တော်လုံဆောင်ရမှာဖြစ်ပါတယ်เนาะစတင်မျိုးလုံဆောင်ရမှာလွယ်လွယ်လေးပါเนาะအချက်3ချက်ပဲစတင်မျိုးလုံဆောင်ရမှာဖြစ်ပါတယ်နံပါတ်1ချက်အနေနဲ့ကျွန်တော်တွေကအသင်းဝင်ကြီး40 ringgit ပေးပြီးတော့အသင်းဝင်ရမှာဖြစ်ပါတယ်ခင်ဗျာဘာဖြစ်လို့ကျွန်တော်တို့တွေကအသင်းဝင်ရတာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ company ဟာဆိုလို့ရှိရင်တရားဝင် company ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီမှာ40 ringgit နဲ့အသင်းဝင်ရမှာဖြစ်ပါတယ်ပေါ့နော်အသင်းဝင်မှုတွေဘာတွေလိုအပ်လဲဆိုလို့ရှိရင်ကျွန်တော်တွေက passport လိုအပ်မှာဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒီ passport နဲ့ကျွန်တော်တွေကမမဖောင်မှာအချက်အလက်တွေဖြည့်ပြီးတော့40 ringgit နဲ့မမဝင်လိုက်ပြီဆိုတော့လည်းကျွန်တော်တို့ဘာတွေပြန်လည်ပြီးတော့ရရှိမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကုန်ပစ္စည်းစာအုပ်ကိုကျွန်တော်တို့လေကကျွန်တော်တို့ရရှိမှာဖြစ်ပါတယ်ပြီးွားရင်ကျွန်တော်တွေကကိုပိုင် website ID နံပါတ်ခုနှစ်လုံးကိုရရှိအောင်ဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒီ website ID နံပါတ်ခုနှစ်လုံးကဘယ်လိုမျိုးလောက်ကန်ရလဲဆိုလို့ရှိရင်ကျွန်တော်တို့ဘယ်နေရာဘယ်ဒေသပဲရောက်နေပါစေကျွန်တော်တို့ရဲ့ဖုန်းတစ်လုံးရှိမယ်နေရာရှိမယ်ဆိုလို့ရှိရင်အဲ့ဒီဖုန်းတွေကနေပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ website ထဲဝင်ပြီးတော့စီးပွားရေးလုပ်လို့ရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ချက်ကတော့ကျွန်တော်တို့ကကုန်ပစ္စည်းတွေကိုလည်းအထူး short sale လုပ်နေတဲ့ဝယ်ယူစားသုံးဝယ်ရရှိအောင်မှာဖြစ်ပါတယ်ခင်ဗျာเนาะဒါတော့နံပါတ်1ချက်ဖြစ်ပါတယ်နောက်လည်းနံပါတ်2ချက်ကဆိုလို့ရှိရင်ကျွန်တော်တို့ကစီးပွားရေးအမျိုးအစားရွေးချယ်ရမှာဖြစ်ပါတယ်စီးပွားရေးအမျိုးအစားဘယ်နှမျိုးရှိလဲဆိုလို့ရှိရင်ကျွန်တော်တို့က2မျိုးရှိပါတယ်ခင်ဗျာစူပါဗိုက်ဇာလို့ခေါ်တဲ့စီးပွားရေးအသေးစားရဲ့ executive လို့ခေါ်တဲ့စီးပွားရေးအကြီးစားရဲ့ဆိုပြီးတော့2မျိုးရှိပါတယ်ခင်ဗျာเนาะအဲ့လိုမျိုးကျွန်တော်တွေကဒီမှာစီးပွားရေးကျွန်တော်ရရှယ်ယာဝင်တယောက်ဖြစ်ဖို့အတွက်ဘယ်လိုမျိုးလုံဆောင်ရမလဲဆိုလို့ရှိရင်ကျွန်တော်တို့အရင်အောင်မှာလွယ်ကူပါတယ်မိစုလိုနေစင်တွေများအသုံးပြုပါတယ်သွားတိုက်စီရေချိုးဆက်ပြခေါင်းရွှော်ရင်မျက်နှာတင်ဆက်ပြရေးပေါ့နော်စသဖြင့်ပေါ့နော်ကုမ္ပဏီကထုတ်ထားတဲ့ပစ္စည်းကျွန်တော်တို့ရှိပါတယ်ပေါ့နော်အဲ့ဒီပစ္စည်းလေးတွေကိုကျွန်တော်တွေကနေရာတစ်စိတ်လေးပြောင်းပြီးတော့ဝယ်ယူစားသုံးလိုက်တာနဲ့တည်းကျွန်တော်တို့ဒီမှာစီးပွားရေးလုပ်ကိုင်ဝင်ရပါပြီခင်ဗျာနော်ဘာလို့မျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီကထုတ်လုပ်လိုက်တဲ့ပစ္စည်းတိုင်းမှာဆိုလို့ရှိရင်ပွိုင်းလို့ခေါ်တဲ့ PP အမှတ်တွေပါတယ်ခင်ဗျာ။နောက်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တွေက PP အမှတ်950ဘူးလို့ကျွန်တော်တွေကဝယ်ယူစားသုံးလိုက်တာ ਨੇ PP အမှတ်ကျွန်တော်တို့950ဘူးဝယ်ယူစားသုံးလိုက်တာ ਨੇ ကျွန်တော်တို့ဒီမှာဆိုလို့ရှိရင်စီးပွားရေးအသေးစားအနေနဲ့ဝင်ရောက်ပြီးတော့လောက်ကန်ဝင်လို့ရပါပြီခင်ဗျာ။နောက်သူ့ရဲ့ကုန်ကျဝင်ရဆိုလို့ရှိရင်900 ringgit ဝင်ချင်600 ringgit ဝင်ချင်တော့ကုန်ကျမှာဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တွေကစီးပွားရေးအကြီးစားနဲ့ဝင်ရောက်လောက်ကန်မယ်ဆိုလို့ရှိရင်တော့ကျွန်တော်တွေက PP အမှတ်3000ဘူးဝယ်ယူစားသုံးပြရမှာဖြစ်တယ်နော်ပြည်မှာ3000ဘူးကျွန်တော်ရဝယ်ယူစားသုံးလိုက်တာနဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်စီးပွားရေးအကြီးစား executive ဆိုတဲ့ရှယ်ယာဝင်တယောက်ကျွန်တော်တို့ဖြစ်ပါပြီခင်ဗျာသူကတော့2000 ringgit ဝင်ချင်2300 ringgit ဝင်ချင်တော့ကျွန်တော်တို့ကကုန်ကျမှာဖြစ်ပါတယ်ခင်ဗျာနော်အဲအဲ့ဒီဟာကိုတော့ကျွန်တော်တို့ကစီးပွားရေးရွေးချယ်တဲ့နေရာမှာကျွန်တော်တို့နှစ်လအချိန်ပေးရတယ်ခင်ဗျာနော်နှစ်လအတွင်းမှာမိမိကစူကကျွန်တော်တို့ကအမှတ်950ပြည့်အောင်ဝယ်ယူစားသုံးမယ်ဆိုရင်ဒါစီးပွားရေးအသေးစားနဲ့ဝင်ရောက်လုပ်ကန်လို့ရတယ်ကျွန်တော်တို့ကနှစ်လအတွင်းမှာပြည့်အမှတ်3000ဘူးကျွန်တော်တို့ကအပြည့်ဝယ်ယူစားသုံးမယ်ဆိုလို့ရှိရင်ရှယ်ယာကြီးစားနဲ့ဒါကျွန်တော်တို့စီးပွားရေးလုပ်ကန်ခွင့်ရပါပြီခင်ဗျာနော်အဲဒီစီးပွားရေးရွေးချယ်တဲ့နေရာမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကတစ်သက်လုံးမှာတစ်ခါပဲရွေးချယ်ရမှာဖြစ်ပါတယ်ထပ်ခါထပ်ခါကျွန်တော်တို့ကရွေးချယ်စရာမလိုပါဘူးခင်ဗျာနော်အဲဒါလေးကိုကျွန်တော်တို့ကသိဖို့လိုပါတယ်ကျွန်တော်တို့ဒီမှာစီးပွားရေးဝင်ရောက်ပြီးလုပ်ကန်နေတဲ့နေရာမှာဆိုလို့ရှိရင်စီးပွားရေးအသေးစားနဲ့ဝင်ရောက်လုပ်ကန်ရတဲ့သူတွေကတော့ကျွန်တော်တို့စားသုံးသူတွေကစားသုံးသူတွေပေါ့နော်ဒါဝင်ရောက်ပြီးတော့လုပ်ကန်ကြတဲ့အချက်ဖြစ်ပါတယ်ပေါ့နော်အဲဒီမှာကျွန်တော်တို့တွေကဝင်ငွေများများလိုချင်တယ်ကျွန်တော်တွေကစီးပွားရေးသမားတစ်ယောက်အနေနဲ့ဝင်ရောက်ပြီးတော့လုပ်ကန်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့တကယ် profession နဲ့ကျကျစီးပွားရေးသမားတစ်ယောက်အနေနဲ့လုပ်ကန်ခြင်းနဲ့ဆိုလို့ရှိရင်စီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကန်ပါလို့ကျွန်တော်တိုက်တွန်းခြင်းပါတယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တွေကဒီစီးပွားရေးအသေးစားနဲ့စီးပွားရေးအကြီးစားဘလိုမျိုးကွာခြားမှုရှိလဲဆိုရင်စီးပွားရေးအသေးစားကတော့ကျွန်တော်အကျိုးခံစားခွင့်နေပြီးတော့စီးပွားရေးအကြီးစားမှာဆိုလို့ရှိရင်တော့အကျိုးခံစားခွင့်များများရရှိလို့ဖြစ်ပါတယ်ခင်ဗျာเนาะဒါတော့နံပါတ်1ချက်ဖြစ်ပါတယ်နောက်တဲ့နံပါတ်3ချက်ကျတော့ကျွန်တော်လာဆင့်ပစ္စည်းအမှတ် 250pp လေးပြောင်းလဲစားသုံးပေးယုံနေကျွန်တော်တို့ဝင်ငွေ6လမ်းကိုအကျိုးခံစားခွင့်အနေနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာเนาะလာဆင့်ပစ္စည်းအမှတ် 250pp ဝယ်ယူစားသုံးပေးရတဲ့ကုန်ကျစရိုးဆိုလို့ရှိရင်180 ringgit ဝင်ချင်တော့ပဲကုန်ကျမှာဖြစ်ပါတယ်ခင်ဗျာเนาะအဲအဲ့ဒါလေးကျွန်တော်တို့ကလုံဆောင်လိုက်တာနဲ့ဝင်ငွေ6လမ်းကို
ရရှိမှာဖြစ်ပါတယ်။အဲဒီဝင်ငွေ6လမ်းထဲမှာကျွန်တော်တို့ကနံပါတ်1ရဲ့နံပါတ2ရဲ့နံပါတ3ရဲ့ဝင်ငွေလမ်းကြောင်းကိုတည်တည်ချာချာလေးလှုပ်လိုက်ယူနေ။နောက်ထပ်ဝင်ငွေ3လမ်းကြောင်းအောင်ဆိုရှင်နံပါတ4ရဲ့နံပါတ5ရဲ့နံပါတ6ရဲ့ဝင်ငွေလမ်းကြောင်းအောင်ဆိုရှင်ကျွန်တော်တို့အလုံးမလုပ်ဘဲနဲ့ဝင်ငွေကအမြဲတမ်းစီးစီးနေတော့မှာဖြစ်ပါတယ်ခင်ဗျာ။ဒါဒီအချက်လေးကိုကျွန်တော်တို့ကတည်တည်ချာချာလေးနားထောင်ဖို့လိုအပ်ပါတယ်เนาะ။ဒါကျွန်တော်မှမဝင်အစ်တီတူအတော့ကိုပြောပြပေးနေတာဖြစ်ပါတယ်ခင်ဗျာเนาะ။အဲ့ဒီဝင်ငွေ6လမ်းထဲမှာနံပါတ်1ဝင်လမ်းကြောင်းနံပါတ်1ဝင်လမ်းကြောင်းအဆိုလို့ရှိရင်ကျွန်တော်တို့ကလက်လျံမြတ်30ရံလုံးကနေပြီးတော့50ရံလုံးထိကျွန်တော်တို့ကိုပေးရတယ်ခင်ဗျာเนาะအဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒါဈေးရောက်တော့ဝါသနာပါတဲ့သူတွေ online shopping လုပ်ချင်တဲ့သူတွေအတွက်အရန်အောင်အဆင်ပြေတယ်ဥမာအဖြစ်ပေါ့เนาะကျွန်တော်တို့ကုမ္ပဏီကထုတ်တဲ့ mock collection mock collection ကဆိုလို့ရှိရင်ကျွန်တော်အသားရည်ဖြူစီနဲ့အရိုးစစ်တွေတန်ပါစီတယ်စပင်းတွေကိုနှက်မောက်တန်ဆန်းစီတယ်ခန္ဓာကိုယ်မှာလိုအပ်နေတဲ့ collagen ဆိုတဲ့ဓာတ်တွေကိုပြန်လည်ပြီးတော့ဖြည့်တင်ပေးပါတယ်ခင်ဗျာเนาะအဲ့ဒီပစ္စည်းကိုကျွန်တော်တို့ကဝယ်ယူစားသုံးမယ်ဆိုလို့ရှိရင်မန်မာစီနဲ့150 ringgit နဲ့ကျွန်တော်တို့ကဝယ်ယူစားသုံးဝင်ရမယ်ကျွန်တော်တို့အပြင်ကိုပြန်ပြီးတော့ရောင်းမယ်ဆိုလို့ရှိရင် 189 ringgit နဲ့ကျွန်တော်တို့ပြန်လည်ပြီးတော့ရောင်းချခွင့်ရှိပါတယ်ခင်ဗျာအဲ့ဒီမှာတပူချောင်းအားပဲဆိုလို့ရှိရင်အမြတ်ငွေရဆိုလို့ရှိရင်ကျွန်တော်တို့က39 ringgit တောင်မှကျွန်တော်တို့အမြတ်ငွေရရှိနေပြီဖြစ်ပါတယ်ခင်ဗျာเนาะတကယ်လို့ကျွန်တော်တို့တစ်လပေးမှဒီမော့ကလချင်းဆယ်မူရောင်းထပ်နိုင်ခဲ့မယ်ဆိုလို့ရှိရင်ရောင်းထပ်နိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့390 ringgit တောင်မှအမြတ်ငွေရရှိနေပြီဖြစ်ပါတယ်ခင်ဗျာအဲ့ဒါအပြင်ကိုကျွန်တော်တို့ဘာတွေထပ်မံပြီးရရှိအောင်လုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ mock collection ကျွန်တော်တို့ကုမ္ပဏီကထုတ်လိုက်တဲ့ပစ္စည်းတိုင်းမှာ point လို့ခေါ်တဲ့ PP မှတ်တွေပါတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ mock collection ရဲ့နောက်မှာဆိုလို့ရှိရင်လည်း PP မှတ်205မှတ်ပါတယ်ခင်ဗျာเนาะတပူးမှာဆိုလို့ရှိရင်တကယ်လို့ကျွန်တော်ရဆယ်ဘူးဝယ်ပြီးတော့ရောင်းထုတ်နိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့က PP မှတ် 1050 PP မှတ်တော့ထပ်မံပြီးတော့ရရှိနေပြီဖြစ်ပါတယ်ခင်ဗျာเนาะဒါတော့နံပါတ1ချက်ဖြစ်ပါတယ်နော်ဒါနံပါတ1ဝင်ငွေလမ်းကြောင်းဖြစ်ပါတယ်ဒါဈေးရောက်တော့ဝါသနာပါတဲ့သူတွေအတွက် online shopping လုပ်ချင်တဲ့သူတွေအတွက်လုံးဝအဆင်ပြေတယ်နော်ဝင်ငွေလမ်းကြောင်းဖြစ်ပါတယ်ခင်ဗျာနောက်ထပ်နံပါတ2ဝင်ငွေလမ်းကြောင်းအဆိုလို့ရှိရင်ကျွန်တော်တို့ကမိတ်ဆက်စုကြီးဖောက်လာဖုန်းလာလို့ခေါ်တယ်ဒါဈေးရောက်တော့ဝါသနာမပါတဲ့သူတွေလည်းလုပ်ခံလို့ရတယ်ဝင်ငွေလမ်းကြောင်းဖြစ်တယ်နော်ဈေးရောက်တော့ကျွန်တော်ဆိုလို့ရှိရင်ဈေးရောက်တော့ဝါသနာပါဘူးပေါ့နော်ဈေးရောက်တော့ဝါသနာပါလဲကျွန်တော်တို့ကဝင်ရောက်ပြီးလုပ်ခံလို့ရတာဖြစ်ပါတယ်ဒါတော့နံပါတ2ဝင်ငွေလမ်းကြောင်းမိတ်ဆက်စုကြီးဖောက်လာဖုန်းလာလို့ခေါ်တယ်အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဥမာအဖြစ်ပေါ့နော်ကျွန်တော်တို့မိတ်ဆွေတို့အနေနဲ့အဲ့ဒါကောင်းမွန်တဲ့ခွင့်အရေးတစ်ခုတွေ့လာပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုယ့်ရဲ့တငယ်ချင်းတွေကိုပြန်လည်ပြီးတော့မမျှဝေပြီလားခင်ဗျာမပြောပြပြီလားပြောပြပြီးတယ်ခင်ဗျာเนาะအဲအဲ့ဒီလိုမျိုးပဲကျွန်တော်ဒီမှာဆိုလို့ရှိရင်ဒီဘယ်လိုမျိုးပြောပြပြရမလဲဆိုလို့ရှိရင်ဥမာအနေနဲ့ကျွန်တော်တို့ဒီကုမ္ပဏီဘက်ပေါ့เนาะဒီဖြစ်စီလေးနေရာတစ်စီးလေးပြောင်းသုံးပြီးတော့ဒီမှာစီးပွားရေးလုပ်လို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ရဲ့တငယ်ချင်းတွေကိုပြန်လည်ပြီးတော့ပြောပြပြရမှာဖြစ်တယ်ခင်ဗျာเนาะအဲ့လိုမျိုးပြောပြပြလိုက်ရုံနဲ့ကျွန်တော်တို့ဒီမှာဆိုရင်ဝင်ဝင်ရနေပြီခင်ဗျာเนาะဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီမှာတော့မိမိကိုယ်တိုင်ကရှေ့စီးပွားရေးအကြီးစား executive ဆိုတဲ့စီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကိုင်ထားသူဖြစ်ရမယ်အဲ့ဒီမှာကိုယ့်ရဲ့တငယ်ချင်းဆိုပါတော့ကိုယ်ရေပေါ့เนาะကိုယ့်ရဲ့တငယ်ချင်းနာမည်တော့ရှင်မယ်ဒီမှာကျွန်တော်ကနန်းစားသုံးပေးရမယ်ကိုကြီးဆိုပါတော့ကိုယ့်ရဲ့တငယ်ချင်းကိုကြီးကိုသွားပြီးအခွင့်အရေးပေးမယ်အဲ့တငယ်ချင်းရေးငါဒီဆက်ဆက်မောဆိုတဲ့ကုံတိုင်းမှာเนาะဒီပစ္စည်းလေးတွေမျက်နှာသိဆက်ပြားရေးခေါင်းလျှော်ရေးသွားတိုက်စီရေးချိုးဆက်ပြားရေးပုဂံစီးဆက်ပြားရေးအဝတ်လျှော်ဆက်ပြားရေးအတောင်းလေသမားတွေအတွက်ဆိုလို့ရှိရင်ကျွန်တော်ရဲ့ transport တက်မြောစာတွေပေါ့နော်ဒီပစ္စည်းလေးတွေဝယ်ယူစားသုံးရင်းနဲ့ငါတို့ဒီမှာဝင်ငွေတွေလည်းပြန်လည်ရရှိမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့စီးပွားရေးလုပ်ခွင့်လည်းရမယ်ဆိုတဲ့အကြောင်းကိုကိုယ့်ရဲ့တငယ်ချင်းကိုပြောပြပေးမယ်ပေါ့နော်ပြောပြပြီးလို့ तू ကိုယ့်ရဲ့တငယ်ချင်းကလည်းကိုယ့်ရဲ့ကလည်းဒီအခွင့်အရေးမျိုးလို့ executive ဆိုတဲ့ share ကြီးစားနဲ့ဝင်ရောက်လုပ်ကန်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အဲ့လိုမျိုးဝင်ရောက်လုပ်ကန်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုကုမ္ပဏီကနေရောမိတ်ဆက်စုကြည့်နေတယ်112ကျပ်နဲ့ပြန် 50 ringgit ကိုပေးมาဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒီမှာဆိုလို့ရှိရင်ဒီကိုရီကလည်းကိုရဲ့တငယ်ချင်းကိုရီကလည်းကောင်းမွန်တဲ့ခွန်းလန်းဆိုတော့သူကတည်သွားတဲ့အခါမှာသူ့ရဲ့သူ့မှာလည်းတငယ်ချင်းရှိမှာပဲเนาะတငယ်ချင်းရှိလို့သူ့ရဲ့တငယ်ချင်းကိုသူကခွန်းလန်းပေးမယ်ဆိုပါတော့သူ့ရဲ့တငယ်ချင်းနေရာမှာနန်းစားသုံးလိုက်မယ်ကိုဘီလို့နန်းစားသုံးလိုက်မယ်ပေါ့เนาะကိုရဲ့တငယ်ချင်းကိုဘီနော်အဲ့ဒီမှာဆိုလို့ရှင်လေကိုအေးကနေပြီးတော့ကိုဘီကိုသွားခွန်းနှံပေးတဲ့ခါမှာအခုနပြောသလိုပေါ့နော်အခွန်းနှံပေးလိုက်တဲ့ခါမှာဆိုလို့ရှင်ကိုဘီကလည်းဒီခွန်းလုံးမြင်လို့ executive ဆိုတဲ့စီးပွားရေးအကြီးစားနဲ့ဝင်ရောက်ပြီးတော့လုပ်ကန်ခဲ့မယ်ဆိုလို့ရှင်အဲ့ဒီမှာဆိုလို့ရှင်လေမိမိကို38ချန်နဲ့ပြန် 50 ringgit ကိုထပ်မံပြီးတော့ပေးပါသေးတယ်ခင်ဗျာနော်အဲ့ဒီမှာဆိုလို့ရှင်ဒါကျွန်တော်တို့သိစီရတော့မလိုဘဲနဲ့ကျွန်တော်တို့ဝင်ငွေထပ်မံပြီးတော့ရရှိပါပြီခင်ဗျာနော်အရင်ကကောင်းပါနဲ့အခွန်းနှံတစ်ခုဖြစ်တယ်နော်အဲ့ဒီမှာဆိုလို့ကျွန်တော်တို့ရသိထားရမှာကကျွန်တော်တို့ဒီကိုရီကိုကြတော့ကျွန်တော်တို့ရဒိုင်းမိဆက်ဒိုင်းယိုင်မိဆက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ G1 ပေါ့နော်ဒါအတူကောက်ဆို G1 အရှိကောက်ဆိုလို့ရှိရင်တော့ generation 1လို့ခေါ်တယ်ခင်ဗျာနော်မြန်မာလိုဘာသာပြန်မယ်ဆိုရင်တော့တားလို့ခေါ်တယ်ပေါ့နော်အဲ့ဒီကိုရီကနေထပ်မံပြီးမိဆက်လိုက်တဲ့ကိုဘီကိုကျွန်တော်ကျွန်တော်ရဲ့ generation 2မြန်မာလိုခေါ်မယ်ဆိုရင်မီးလို့ခေါ်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်မိမိကိုယ်တိုင်ကအေးမိမိက supervisor နဲ့ဝင်ရောက်လုပ်ကြမယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ dynamic set G1 မှာ
30ရဲ့တော့မဲ့အကျိုးခံစားခွင့်ရရှိမှာဖြစ်ပါတယ်ဒီမှာမိမိကเนาะ Executive လို့ခေါ်တဲ့စီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တွေက G1 မှာ30ရဲ့လို့ G2 မှာ10ရဲ့လို့အနေနဲ့40ရာခိုင်နှုန်းအထိကျွန်တော်တို့အကျိုးခံစားခွင့်ပြန်လည်ပြီးတော့ရရှိမှာဖြစ်တယ်ခင်ဗျာเนาะအဲဒီမှာဆိုလို့ရှိရင်လည်းကျွန်တော်တွေကအကန့်အသတ်မရှိကျွန်တော်တို့တွေကအကန့်အသတ်မရှိပေါ့เนาะကျွန်တော်တို့ပြောပြပေးလို့ရတယ်မိတ်ဆက်ပေးလို့ရတယ်ပေါ့เนาะဒီစီးပွားရေးခွင့်လည်းလည်းကျွန်တော်တို့ပြောပြပေးလို့ရှားတယ်ပေါ့နော်ဒါတော့နံပါတ်1ဝင်ဝင်လာကြအောင်မိတ်ဆက်စုကြီးဖောက်တော်ဘောနပ်လို့ခေါ်တယ်နောက်ထပ်နံပါတ်3ဝင်လာကြအောင်အကြတော့ကျွန်တော်ရချင်ပွဲလို့စုကြီးစတားမီကာဘောနပ်လို့ခေါ်တယ်ခင်ဗျာနော်ဒါကကြတော့ဘယ်လိုမျိုးလဲဆိုလို့ရှင်မိမှုကိုယ်တိုင်ကကျွန်တော်တွေကကျဲစတားအရင်ဖြစ်ဖို့လိုအပ်တယ်ပေါ့နော်စတားဖြစ်ဖို့အတွက်ဆိုလို့ရှင်ကျွန်တော်တွေရပလန်ကိုနားလည်ဖို့လိုတယ်ကျွန်တော်တွေရပလန်ဆိုလို့ရှင် binary ပလန်ဖြစ်တယ်ပေါ့နော် binary ဆိုတာကျွန်တော်တွေကနှစ်လိုင်းသွားလို့ပြောတာဖြစ်တယ်ပေါ့နော်နှစ်ခုလို့ပြောတာပေါ့ဖြစ်တယ်ပေါ့နော်အဲဒီမှာဆိုရင်ကျွန်တော်တွေကနှစ်လိုင်းသွားစနစ်နော်ဘေးမှာတစ်လိုင်းညမှာတစ်လိုင်းနှစ်လိုင်းသွားစနစ်နဲ့ကျွန်တော်တွေကလောက်ကရတဲ့စီးပွားရေးတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်မိမိကိုယ်တိုင်ကမိမိကဟာလာ executive လို့ခေါ်တဲ့စီးပွားရေးကြီးစားနဲ့ဝင်ရောက်လောက်ကရသူဖြစ်ရမယ်အဲ့ဒီမှာဆိုကိုယ့်ရဲ့တငယ်ချင်းနှစ်ယောက်ရှိရဆိုပါဆိုတော့အဲ့ဒီမှာဆိုရင်ကိုယ်ရဲ့ကိုပြီးပေါ့ကိုယ့်ရဲ့တငယ်ချင်းကိုယ်ရဲ့ကိုပြီးရှိလို့ကိုကနေပြီးတော့ဒီအခွင့်အရေးသွားယူပေးတယ်เนาะကျွန်တော်ခုနပြောသလိုပဲအာဒီမှာပစ္စည်းလေးတွေဝယ်ယူစားသုံးရင်းနဲ့ကျွန်တော်တို့ဒီမှာစီးပွားရေးလုပ်ခွင့်ရမယ်ပတ်စံတွေလည်းပြန်လည်ပြီးတော့ရရှိမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ရပြောပြပေးမယ်ပြောပြပေးလိုက်လို့ကိုယ့်ရဲ့တငယ်ချင်းနှစ်ယောက်ကလည်းဒီမှာအခွင့်အလမ်းမြင်လို့ပေါ့နော် executive ဆိုတဲ့စီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကိုင်ခဲ့မယ်ဆိုလို့ရှိရင်အဲကိုယ့်ရဲ့ဘေးနဲ့ညာမှာကျွန်တော်တို့ရထားပေးလိုက်မယ်ဘေးမှာတော့ကိုယ်ရထားလိုက်မယ်ညာမှာတော့ကိုယ်ပြီးထားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရစတားဖြစ်ပြီခင်ဗျာနော်အဲစတားဖြစ်ုံနဲ့မိမိစတားဖြစ်ုံနဲ့ကျွန်တော်တို့ရဝင်ဝင်မရသေးဘူးအဲ့ဒီမှာဆိုလို့ရှိရင်ကိုယ်စတားဖြစ်သွားပြီဆိုလို့ရှိရင်ကိုယ့်လိုမျိုးပဲကိုယ်ခေါ်လာတဲ့လူကိုကျွန်တော်တို့ရစတားဖြစ်အောင်ကူညီပေးရမယ်ခင်ဗျာတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီမှာဆိုလို့ရှိရင်ဟလာဆိုပါတော့ဒီဘက်မှာကိုရီပေါ့နော်ဘယ်ဘက်မှာကိုရီရှိတယ်ကိုရီကိုကျွန်တော်တို့ကကိုရီကလည်းကောင်းမွန်တဲ့ခွန်းလန်းဆိုတာတည်သွားတဲ့ခါမှာသူ့ရဲ့တငယ်ချင်းရှိမှာပဲသူ့ရဲ့တငယ်ချင်းရှိလို့နော်ဒီမှာဆိုလို့ရှိရင်တငယ်ချင်း2ယောက်ရှိတယ်ပေါ့နော်အာ2ယောက်ရှိလို့သူကအခွန်းလန်းသပေးတဲ့ခါမှာဆိုလို့ရှိရင်သူ့ရဲ့တငယ်ချင်းအခွန်းလန်းသပေးတဲ့ခါမှာဆိုရင်သူကမပြောပြတတ်သေးဘူးအဲ့ဒီအချိန်မှာကျွန်တော်တို့ကသွားပြီးတော့ဝိုင်းဝန်းပြီးတော့ကူညီပြီးတော့ပြောပြပေးမယ်ရှင်းပြပေးမယ်အဲ့လိုမျိုးပေါ့နော်ကျွန်တော်ကပြောသလိုပဲအဲကုမ္ပဏီဆက်စပ်မှုဆိုတဲ့ကုန်တိုင်းမှာမမဝင်ပြီးတော့ဒီပစ္စည်းလေးတွေဝယ်ယူစားသုံးလိုက်တာနဲ့ကျွန်တော်တို့ဒီမှာစီးပွားရေးလုပ်ခွင့်ရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ရပြောပြပေးမယ်ဝင်ငွေတွေပြန်လည်ရရှိတယ်ဆိုတဲ့အကြောင်းကိုပြောပြပေးလိုက်မယ်ပေါ့နော်ပြောပြပေးလို့အဒီကိုရဲ့တငယ်ချင်းနှစ်ယောက်ကလည်းဒီအခွင့်အလမ်းကိုမြင်လို့ executive ဆိုတဲ့စီးပွားရေးကြီးစားတဲ့ဝင်ရောက်လုပ်ကိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုရီက star ဖြစ်သွားပြီခင်ဗျာနော်ကိုရီရဲ့ဘေးနဲ့ညာမှာကျွန်တော်တို့ကထားပေးလိုက်မယ်ပေါ့နော်တယောက်စီပေါ့နော်ထားပေးလိုက်မယ်ဆိုရင်ဒါကိုရီကလည်း star ဖြစ်သွားပြီကိုရီ star ဖြစ်ပြီဆိုတော့လည်းကျွန်တော်တို့ကိုဒီမှာဆိုလို့ရှိရင် star မွေးထုတ်စုကြီးအနေနဲ့နော်ကျွန်တော်တို့ executive star တလုံးမွေးထုတ်နိုင်မယ်ဆိုလို့ရှိရင် 225 ringgit ကျွန်တော်တို့ရရှိမှာဖြစ်ပါတယ်ခင်ဗျာတကယ်လို့မိမိက supervisor star တလုံးမွေးထုတ်နိုင်မယ်ဆိုလို့ရှင်တရား ringgit ပဲရမှာဖြစ်ပါတယ်ခင်ဗျာเนาะ supervisor star ဆိုတာဘယ်လိုမျိုးလဲဆိုလို့ရှင်ကျွန်တော်တို့မိမိက supervisor နဲ့ဝင်ရောက်လုပ်ကိုင်ပြီးတော့မိမိရဲ့တငယ်ချင်းတစ်ယောက်ကစီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကိုင်ခဲ့မယ်ဆိုရင်ဒါ supervisor star လို့ခေါ်တယ်အဲ့ဒီလိုမျိုးမိမိကတော့စီးပွားရေးအကြီးစား executive ဆိုလဲစီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကိုင်မယ်ဒါပေမဲ့မိမိခေါ်လာတဲ့တငယ်ချင်းတစ်ယောက်တည်းကတယောက်ကတော့executive စီးပွားရေးကြီးစားတယောက်ကတော့ supervisor စီးပွားရေးအသေးစားနဲ့လုပ်ကိုင်မယ်ဆိုရင်မိမိက supervisor star ပဲဖြစ်နေမှာဖြစ်ပါတယ်ခင်ဗျာเนาะဒါကြောင့်မလို့ကျွန်တော်တို့ executive star ဖြစ်ဖို့အတွက်ဆိုလို့ရှင်ကျွန်တော်တို့ဒီမှာဆိုလို့ရှင် executive star ဖြစ်ဖို့အတွက်ဆိုလို့ရှင်3ယောက်လုံးကကျွန်တော်တို့executive star ဖြစ်နေဖို့executive စီးပွားရေးအကြီးစားဖြစ်နေဖို့အရေးအမှအရေးကြီးပါတယ်ခင်ဗျာเนาะဒါ supervisor star တစ်လုံးမွေးထုတ်နိုင်မယ်ဆိုလို့ရှင်တော့ကျွန်တော်တို့တရား ringgit ပဲရမှာဖြစ်တယ်ပေါ့เนาะဒါကြောင့်မလို့ကျွန်တော်တို့ရရှိမှာဆိုလို့ရှိရင် executive နဲ့ဝင်ရောက်လုပ်ကိုင်တာဝင်ဝင်များများပို့ပြီးတော့ရရှိမှာဖြစ်တယ်ပေါ့နော်ဒါကတော့နံပါတ်3ဝင်လမ်းကြောင်းဖြစ်ပါတယ်အခုကျွန်တော်ပြောပြပေးတဲ့နံပါတ်1ဝင်လမ်းကြောင်းရဲ့နံပါတ်2ဝင်လမ်းကြောင်းရဲ့နံပါတ်3ဝင်လမ်းကြောင်းရဲ့ဟိုတာတည်တည်ချာချာလုပ်ကိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့နံပါတ်4ဆိုလဲဝင်ဝင်လမ်းကြောင်းရဲ့နံပါတ်5ဆိုလဲဝင်ဝင်လမ်းကြောင်းရဲ့နံပါတ်6ဆိုလဲဝင်ဝင်လမ်းကြောင်းအားဆိုလို့ရှိရင်နော်အလုံးမလုံတော့ဘဲနဲ့ကျွန်တော်တို့ဝင်ငွေအမြဲတမ်းစီးစင်းနေမဲ့လမ်းကြောင်းတွေကိုရရှိတော့မှာဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်တို့လည်းဒီအချက်တွေကိုကြိုက်ပြီးတော့ဝင်ရောလုပ်ကန်ခဲ့တာဖြစ်ပါတယ်နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရနံပါတ်4ဆိုတဲ့ဝင်ငွေလမ်းကြောင်းနံပါတ်4ဆိုတဲ့ဝင်ငွေလမ်းကြောင်းကဆိုလို့ရှိရင်ကျွန်တော်တို့ရအသိပွဲစုကြီးစိုင်ကယ်ဘုံနဲ့လို့ခေါ်တယ်ခင်ဗျာနော်အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ရပလန်ကျွန်တော်ခုနပြောခဲ့သလိုပဲကျွန်တော်ရပလန်ဆိုလို့ရှိရင် binary ပလန်ဖြစ်တယ်ဘေးမှာတစ်လိုင်းညမှာတစ်လိုင်းတော့နှစ်လိုင်းသွားစနစ်ဖြစ်တယ်ပေါ့နော်အဲအဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ရဟာလာဘေးတလိုင်းရညာတလိုင်းရကျွန်တော်ရရှိတယ်
เนาะအားဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဘယ်ဘက်မှာဆိုလို့ရှိရင်လဲကျွန်တော်တို့တွားရင်မိတ်ဆက်ထားတဲ့ဟလာကိုရီဆိုပါတို့နော်ညာဘက်မှာဆိုလို့ရှိရင်တွားရင်မိတ်ဆက်တဲ့ကိုဘီရှိတယ်အဲသူတို့တွေရနေပြီးရောကျွန်တော်တို့တွေကအခွင့်အလမ်းမြင်လို့ပေါ့နော်ကျွန်တော်တို့ရှင်းမိတ်ဆက်သွားလို့အရောက်တရာရှိတယ်ဆိုပါတို့ဒီဘက်မှာလည်းရောက်တရာရှိတယ်ပေါ့နော်ကျွန်တော်တို့ညာမှာလည်းရောက်တရာရှိမယ်ဘယ်မှာလဲရောက်တရာရှိမယ်အဲဒီမှာမှာကျွန်တော်တို့တွေကအားနေတဲ့ဖွဲ့နဲ့အားများတဲ့ဖွဲ့ဆိုပြီးပြန်လဲပြီးတော့ခွဲထားပါသေးတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်တယောက်နဲ့တယောက်ဟာကျွန်တော်တို့ကပစ္စည်းဝယ်ယူစားသုံးတာချင်းမတူကြဘူးပေါ့နော်အဲတချို့ကြတော့သွားတိုက်စီရွှေစပြခေါင်းချော်ရေးဝယ်ကြမယ်တချို့ကြတော့ပကံစီစစ်ပြရေးဒီလိုမျိုးဝယ်ယူစားသုံးကြမယ်ပေါ့နော်တယောက်တယောက်ပစ္စည်းဝယ်ယူစားသုံးတာချင်းမတူတဲ့အခါမှာကျွန်တော်တို့ကပြပြပတ်တရားကွာခြားမှုတွေရှိသွားတယ်ခင်ဗျာနော်အဲဘယ်လိုမျိုးလဲဆိုရင်ပြပြအမှတ်အနည်းနဲ့အများကွာသွားတယ်ပေါ့နော်အဲ့ဒီမှာပြပြအမှတ်နည်းတဲ့ဘက်ကိုအားနည်းတဲ့ဘက်လို့ခေါ်ရောပြပြအမှတ်များတဲ့ဘက်ကိုတော့အားများတဲ့ဘက်လို့ခေါ်ပါတယ်ခင်ဗျာနော်အဲ့ဒီမှာဆိုလို့ရှိရင်ပြပြအမှတ်အဲ့ဒီမှာပတ်စံဘယ်လိုမျိုးပေးလဲဆိုလို့ရှိရင်အားနည်းတဲ့ဘက်မှာကပြည်မ1500ရှိမယ်အားများတဲ့ဘက်မှာကပြည်မ2250ရှိမယ်ဆိုလို့ရှိရင်အဲ့ဒီလိုမျိုးတစ်ကြိမ်စုံလိုက်တိုင်းကို1 cycle ဆိုပြီးတော့ကျွန်တော်သတ်မှတ်ပေးတယ်ခင်ဗျာเนาะအဲ့ဒီလိုမျိုးကျွန်တော်ရ1 cycle ဆိုပြီးတော့သတ်မှတ်ပေးတယ်အဲ့ဒီမှာဆိုကျွန်တော်တို့ဝင်ဝင်ရပြီပေါ့เนาะအဲ့ဒီလိုမျိုးပြည်မတစ်ဖက်မှာက1500တစ်ဖက်မှာ2250ရှိမယ်ဆိုရင်ကျွန်တော်တို့1 cycle ဆိုပြီးတော့ကျွန်တော်တို့ပတ်စံပေးပြီပေါ့เนาะအပတ်စံပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကိုကုမ္ပဏီကနေပြီးတော့စစ်ဆေးပါတယ်မိမိက supervisor နဲ့ဝင်ရောက်လုပ်ခိုင်းတာလားဒါမှမဟုတ်ဆိုလို့ရှိရင် executive ဆိုတဲ့စီးပွားရေးကြီးစားနဲ့ဝင်ရောက်လုပ်ခိုင်းတာလားဆိုတော့သူကစစ်ဆေးပါတယ်မိမိကဒီမှာ supervisor နဲ့ဝင်ရောက်လုပ်ခိုင်းလို့85 ringgit ရတယ်ဆိုပါတော့เนาะ85 ringgit ရမှာဖြစ်ပါတယ်မိမိက executive ဆိုတဲ့စီးပွားရေးကြီးစားနဲ့ဝင်ရောက်လုပ်ခိုင်းမယ်ဆိုရင် 90 ringgit ကိုကျွန်တော်ရပြေဝါရရှိမှာဖြစ်ပါတယ်ခင်ဗျာမိမိက supervisor နဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တွေကအချိန်ညာဆိုရင်တစ်ချိန်နဲ့လားဆိုရင်မဟုတ်ပါဘူးအမြင့်ဆုံးအခြေညာဆိုရင်တစ်လအတွင်းမှာအခြေ1600ဒီပေးရတာဖြစ်ပါတယ်ခင်ဗျမိမိက supervisor စီးပွားရေးအသေးစားနဲ့ဝင်ရောက်လုပ်ကြရင်85 ringgit ရတယ်ဆိုပါဆိုအဲ့ဒီ85 ringgit နဲ့အခြေ1600နဲ့မြောက်မယ်ဆိုလို့ရှိရင်ကျွန်တော်တွေက3,200 ringgit ဒီအချိုးခံကဝင်ရရှိမှာဖြစ်ပါတယ်ခင်ဗျနော်မိမိက executive ဆိုတဲ့စီးပွားရေးအခြေစားနဲ့ဝင်ရောက်လုပ်ကြရင်မယ်ဆိုလို့ရှိရင် 90 ringgit ရတယ်ဆိုပါဆိုအဲ့ဒီ 90 ringgit နဲ့ကျွန်တော်တွေကဒီကအခြေ1600နဲ့မြောက်မယ်ဆိုလို့ရှိရင်ကျွန်တော်တွေက3,400 ringgit ဒီအချိုးခံကဝင်ရရှိမှာဖြစ်ပါတယ်ခင်ဗျနော်ဒါကတော့ကျွန်တော်တွေကဘယ်ကုမ္ပဏီမှာမှမပေးရတဲ့ဝင်ငွေအမြင့်ဆုံးကျွန်တော်တွေကရရှိတာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တွေကရတော့မရသေးလေမိမိကစီးပွားရေးအသေးစားစီးပွားရေးကြီးစားနဲ့တင်ရရှိမယ်အချိုးခံကဝင်မယ်ဖြစ်ပါတယ်ခင်ဗျဒီလိုမျိုးဝင်ငွေရဖို့အတွက်ကိုတော့ကျွန်တော်တွေကဟလာ3နှစ်ကနေ5နှစ်ကျွန်တော်တွေကကြိုးကြိုးစားစားနဲ့လောက်ကင်မှုတော့လိုအပ်တယ်ခင်ဗျာเนาะကျွန်တော်အခုပြောပြခဲ့တဲ့နံပါတ်2ရဲ့နံပါတ်3ရဲ့ကိုကျွန်တော်တွေကတိတိချာချာဒီဇိုင်းမှတ်မှတ်နဲ့ကိုယ့်ရဲ့အလုပ်လို့သဘောထားပြီးတော့လောက်ကင်ခဲ့ဖို့လိုအပ်ပါတယ်ခင်ဗျာเนาะအဲအဲ့လိုမျိုးကျွန်တော်တွေကလောက်ကင်ခဲ့မယ်ဆိုလို့ရှိရင်ဒီလိုမျိုးဝင်ဝင်တွေရရှိလာမှာဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်တို့စီးပွားရေးလုပ်တဲ့ဆိုတဲ့နေရာမှာကျွန်တော်တွေကအခုပဲကြည်ရင်တူပြီးတော့အခုရေချီတောင်းလို့မရပါဘူးအခုပဲအပင်ဆိုင်ပြီးအခုအသီးစားချင်လို့တော့မရဘူးပေါ့နော်ဒီလိုမျိုးဝင်ဝင်ရောက်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့အချိန်တိုင်းတာတစ်ခုကတော့စောက်ကောင်းပြီခင်ဗျာနော်ဒါတော့နံပါတ်2နံပါတ်4ဝင်ဝင်လမ်းကြောင်းဖြစ်ပါတယ်ဒါတော့အသေးဝက်စုကြီးဆိုင်ကယ်ဘောနှလုံးခေါ်ပါတယ်ခင်ဗျာနောက်ထပ်နံပါတ်5ဝင်ဝင်လမ်းကြောင်းအကြတော့ကျွန်တော်တို့ကမချင်းပေါ်နဲ့ခေါင်းဆောင်မွေးတို့စုကြီးလို့ခေါ်တယ်ဒါအကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်မိမိကိုယ်တိုင်ကနေပြီးတော့ခေါင်းဆောင်အရင်ဖြစ်ဖို့လိုတယ်ပေါ့နော်မိမိကိုယ်တိုင်ကနေပြီးတော့တင်ယူဖို့လိုတယ်လေ့လာဖို့လိုတယ်အထက်ကကျွန်တော်တို့အွန်လိုင်းခေါင်းဆောင်တွေရလေ့လာခေါင်းဆောင်တွေရနေပြီးတော့ပြောပြပေးတဲ့အချက်လက်တွေကိုကျွန်တော်တို့ကတင်ယူလေ့လာထားဖို့လိုတယ်ကိုကကျွမ်းကျင်နေဖို့လိုတယ်ပေါ့နော်အဲ့ဒီမှာကိုရဲ့ကျွမ်းကျင်မှုကိုကအထက်ကလေ့လာခေါင်းဆောင်တွေရနေပြီးတော့ပြောပြစရာမလိုတော့အောင်တော်တရတက်နေတဲ့ခေါင်းဆောင်တယောက်ဖြစ်လာခဲ့ပြီဆိုတာနဲ့အခုနောက်ကကျွန်တော်တို့သွားပြီးတော့မိတ်ဆက်ထားတဲ့ဟလာကိုရဲ့ဒိုင်းမိတ်ဆက်တွေရောကိုရဲ့ဒိုင်းမိတ်ဆက် G1 G2 G3 ပေါ့နော်ကျွန်တော်ရဲ့ generation 3 ထိကိုကျွန်တော်တွေကဒီမှာဆိုလို့ရှိရင်ခေါင်းဆောင်မွေးတုပ်စုကြီးအနေနဲ့ပေးရတာဖြစ်ပါတယ်ခင်ဗျာနော်အဲ့ဒီမှာဆိုလို့ရှိရင်ကိုရဲ့ဟလာဒိုင်းမိတ်ဆက် G1 နော် G1 ကိုကျွန်တော်တွေကဒီမှာဆိုလို့ရှိရင်ဟလာခေါင်းဆောင်တယောက်ဖြစ်အောင်ကျွန်တော်တွေကကုညီပေးမယ်ပြောပြပေးမယ်သူ့ကိုတင်ပြပေးမယ်လမ်းပြပေးမယ်ဒီမှာအ ਨੇ ဆုံးပေါ့တော့ကျွန်တော်တွေက Ruby ရာထူးနဲ့ဒီရင်းကကျွန်တော်တွေကအာ1000 ringgit ရအောင်ကျွန်တော်ကုညီပေးနိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီကနေခေါင်းဆောင်မွေးလို့စုချင်နေတယ်20000လုံးနေနဲ့2000 ringgit ကိုကျွန်တော်တို့ကုမ္ပဏီကနေရောပေးมาဖြစ်တယ်ခင်ဗျာခင်ဗျာเนาะအဲဒီမှာဆိုလို့ရှိရင်ကျွန်တော်တွေကကိုယ့်ရဲ့ G1 ကိုအ ਨੇ ဆုံးကျွန်တော်တွေက Black Diamond နဲ့ကျွန်တော်တွေက ringgit 3000ရအောင်ကျွန်တော်ကုညီပေးနိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီကနေပြီးတော့အမ်20000လုံးနေနဲ့2000 ringgit ကိုကျွန်တော်ပေးมาဖြစ်ပါတယ်အဲ့လိုမျိုးပဲကိုယ့်ရဲ့ G2 ကိုလည်းကျွန်တော်တွေက Black Diamond နဲ့ကျွန်တော်တို့ဒီမှာ
ကိုကပြောပြပေးတင်ပြပေးလို့ကိုကပြောပြသူကတော့ကလည်းပြောပြစီရမလို့လောက်တော်နေတဲ့တက်နေတဲ့ခေါင်းဆောင်တယောက်ဖြစ်လာခဲ့ပြီးအနည်းဆုံးကျွန်တော်တို့ရူဘီယာတုံးနဲ့ကျွန်တော်တို့ကမလေးရှားရင်းကိတောင်းရင်းကိရမယ်ဆိုရင်20ရောင်းနဲ့2000ရင်းကိကိုထပ်မံပြီးတော့ကျွန်တော်ရရှိမှာဖြစ်ပါတယ်ဒီကလေးတို့ကျွန်တော်တို့ကဘလတ်ဒိုင်မန်ဒီကျွန်တော်တို့ကပြောပြတင်ပြပေးနိုင်လို့သူကဘလတ်ဒိုင်မန်ဒီအောင်မြင်သွားနိုင်ခဲ့တဲ့သူတယောက်ဖြစ်တယ်ဆိုလို့ရှိရင်ဟလာ3000ရင်းကိရတယ်ဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီကနေ20ရောင်းနဲ့2000ရင်းကိကိုပေးအောင်မှာဖြစ်ပါတယ်ခင်ဗျာနောက်ထပ်ကျွန်တော်တို့ G3 G3 မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲ့လိုမျိုးပဲပြောပြပေးတင်ပြပေးလို့သူကပြောပြစီရမလို့တော့တော်နေတဲ့တက်နေတဲ့ခေါင်းဆောင်တယောက်ဖြစ်လာခဲ့ပြီးအရေးချင်းပြေးသွားတဲ့ခေါင်းဆောင်တယောက်ဖြစ်လာခဲ့ပြီးရူဘီယာတို့နဲ့မလေးရှားရင်းကိတ်1000ရင်းကိတ်ရတယ်ဆိုရင်ကျွန်တော်ကုမ္ပဏီကနေတော့10000ရင်းနဲ့1000ရင်းကိတ်ကိုထပ်မံပြီးတော့ရရှိအောင်ဖြစ်ပါတယ်။အဲဒီလိုမျိုးပဲကျွန်တော်တို့ကဒီ G3 ကိုလည်းကျွန်တော်တို့ကပလတ်တိုင်းမုန်နဲ့ရင်းကိတ်3000ရောင်းကျွန်တော်တို့ကကုညီပေးပြီးတော့ပြောပြသင်ပြပေးနိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ကုမ္ပဏီကနေတော့10000ရင်းနဲ့1000ရင်းကိတ်ကိုခေါင်းဆောင်မွေးတုပ်စုကြီးနေနဲ့ထပ်မံပြီးတော့ရရှိအောင်ဖြစ်ပါတယ်ခင်ဗျာတို့ဒါကနံပါတ်9ဝင်ဝင်လဲကြောင်ဖြစ်ပါတယ်ခင်ဗျာနော်။အခုကျွန်တော်ပြောချင်တာကကျွန်တော်ဒီနံပါတ်4ဆိုတဲ့ဝင်ဝင်လဲကြောင်နဲ့ဒီနံပါတ်5ဆိုတဲ့ဝင်ဝင်လဲကြောင်ကိုကျွန်တော်ကနားလည်သဘောပေါက်ဖို့လိုတယ်ရရှိအောင်မြင်ဖို့အတွက်ဆိုလို့ရှိရင်ပေါ့နော်။အဲနောက်ထပ်တစ်ခုကကြတော့ကျွန်တော်တို့ကဒီလိုနံပါတ်၄ဝင်ဝင်ကြောင်းနံပါတ်၅ဝင်ဝင်လဲကြောင်းကိုကျွန်တော်တို့ကရေရှည်မှာကျွန်တော်တို့ရရှိဖို့အတွက်ဆိုလို့ရှိရင်တော့နံပါတ်၄ဝင်ဝင်လဲကြောင်းနဲ့နံပါတ်၃ဝင်ဝင်လဲကြောင်းကိုတည်တည်ကြာကြာလေးလေးကျွန်တော်တို့ကဒီဇိုင်းမှန်မှန်နဲ့ကျွန်တော်တို့ကလုပ်ကင်ပေးဖို့ရောင်းမှာလိုအပ်တယ်ကျွန်တော်တို့ကကြောင်းနေရှက်နေလို့တော့မရပါဘူးခင်ဗျာเนาะဒီစီးပွားရေးခွင့်လမ်းကဆိုလို့ရှိရင်ကျွန်တော်တို့များများချိတ်ဆက်ဖို့လိုတယ်များများညှောက်ဝေပြီးဖို့လိုအပ်ပါတယ်ခင်ဗျာနောက်ထပ်နံပါတ်၆ဝင်ဝင်လဲကြောင်းကဆိုလို့ရှိရင်ကျွန်တော်တို့က lifestyle bonus ကွန်ပျူစုကြည့်လို့ခေါ်တယ်ခင်ဗျာဒါကတော့ကျွန်တော်တို့ကရိုးရိုးတိုင်းမောကွန်လာဖိုင်းနဲ့ခါပြပြီဆိုတော့လည်းကျွန်တော်တို့ကုမ္ပဏီကနေပြီးတော့2500 ringgit ကိုကုမ္ပဏီကနေရောကွန်ပျူစုကြည့်နေနဲ့ပေးမှောက်ဖြစ်ပါတယ်ခင်ဗျာเนาะမဘလူးတိုင်းမို့ကျွန်တော်ရဲ့ qualify နဲ့ခါပြပြီဆိုတော့လည်းကျွန်တော်တို့ကုမ္ပဏီကနေပြီးတော့3000 ringgit ကိုကုမ္ပဏီကနေပြီးတော့ကွန်ပျူစုကြည့်နေနဲ့ကုမ္ပဏီကနေကျွန်တော်တို့ပေးမှဖြစ်ပါတယ်။အဲဘလတ်တိုင်းမို့ကျွန်တော်တို့ qualify နဲ့ခါပြပြီဆိုတော့လည်းကျွန်တော်တို့ကုမ္ပဏီကနေပြီးတော့8500 ringgit ကိုကုမ္ပဏီကကွန်ပျူစုကြည့်နေပေးမှဖြစ်ပါတယ်။ Crown တိုင်းမို့ qualify နဲ့ခါပြပြီဆိုတော့လည်း13500 ringgit ကိုကုမ္ပဏီကနေပြီးတော့ကွန်ပျူစုကြည့်နေနဲ့ပေးမှာဖြစ်ပါတယ်။ Nvidia တိုင်းမို့ကျွန်တော်တို့ qualify နှစ်ခါဖြစ်ပြီဆိုတော့လည်း3000 ringgit ကိုကုမ္ပဏီကနေကွန်ပျူစုကြည့်နေနဲ့ပေးမှာဖြစ်ပါတယ်။ Presidential တိုင်းမို့ကျွန်တော်တို့ qualify နှစ်ခါဖြစ်ပြီဆိုတော့လည်း62500 ringgit ကိုကုမ္ပဏီကနေပြီးတော့ကွန်ပျူစုကြည့်နေနဲ့ပေးမှာဖြစ်ပါတယ်။ Wire တိုင်းမို့ကျွန်တော်တို့ qualify နှစ်ခါဖြစ်ပြီဆိုတော့လည်းကျွန်တော်တို့75000 ringgit ကိုကုမ္ပဏီကနေပြီးတော့ကွန်ပျူစုကြည့်နေနဲ့ပေးမှာဖြစ်ပါတယ်။ဒီကွန်ပျူစုကြည့်ရဆိုလို့ရှိရင်တော့ကျွန်တော်တို့ကိုဒါတစ်ချိန်တစ်ခါကျွန်တော်တို့ပေးတဲ့စုကြည့်ငွေဖြစ်ပါလေခင်ဗျာเนาะစုပေါင်းဒီကွန်ပျူစုကြည့်ရဆိုလို့ရှိရင် 246,2500 ringgit ဒီကျွန်တော်တို့ရရှိมาဖြစ်ပါလေခင်ဗျာเนาะဒါကြောင့်မလို့ဒီစီးပွားရေးမှာဝင်ရောက်လုပ်ကြိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါတိချာတင်တဲ့ဝင်ငွေပလန်အကြောင်းလည်းဖြစ်တယ်ပေါ့နော်ဒါမလေးရှားနိုင်ငံမှာကျွန်တော်တို့ကရောက်ရှိနေတဲ့အခုမှဆက်ဆက်ချင်းကျွန်တော်တို့ဆက်ဆက်မောဝင်ရောက်ပြီးတော့လောက်ကင်ကြမယ်မမဝင်တစ်တည်းကျွန်တော်တို့တိထားတဲ့ဝင်ငွေအကြောင်းဖြစ်တယ်ခင်ဗျာနော်ဒီဝင်ငွေပလန်အကြောင်းကိုကျွန်တော်တို့တိချာနားလည်သဘောပေါက်အောင်လေ့လာပြီးတော့ကျွန်တော်တို့ရဲ့ဟလာနှိစက်ရတငယ်ချင်းတွေကိုကျွန်တော်တို့ပြန်လည်ပြီးတော့ညှောက်ဝေပေးလို့ရမှာဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနော်နောက်ထပ်ဗီဒီယိုဒီလိုရဲ့ကျွန်တော်ထပ်မပြီးတော့တင်ပြပေးသွားအောင်ပါဖြစ်ပါတယ်။ Race Rule အနေနဲ့ဒါမမဝင်တစ်တင်နေဆိုလို့ရှိရင်ကျွန်တော်ရ Subscribe လုပ်ပေးထားလို့ရပါတယ်ခင်ဗျာနော်။ Yeah အဲ့ဒါဆိုလို့ရှိရင်ဒီလောက်နဲ့ပဲကျွန်တော်ဒီကုန်းချုပ်ပြီးတော့ဒီ video လေးဒီမှာနေပဲကျွန်တော်အဆုံးသတ်မှာဖြစ်ပါတယ်ခင်ဗျာနော်။